နိုင်ငံနဲ့ရင်ဆိုင်နေရတဲ့ဒိုးစစ်တွေကြောင့်အင်အားလိုအပ်ချက်အရအသက်သွင်းခဲ့တဲ့စစ်မှုထမ်းဥပဒေအပတ်စဉ်1တင်နန်းစင်းတွေကိုတိုင်းစစ်ထနာချုပ်လိုက်အရန်အင်အားဖြည့်ထားရှိပြီးစစ်ရှည်တန်းချက်ချင်းပို့ဆောင်နိုင်တယ်လို့စီအေကဲခတ်တီကသုံးသပ်ပါတယ်။တနိုင်ငံလုံးတိုင်းတာနဲ့ဧပြီ10ရက်နေ့မှာစတင်ဖွင့်လှစ်ခဲ့တဲ့စစ်မှုထမ်းအပတ်စဉ်1တင်နန်းဟာဇွန်28ရက်နေ့မှာတော့တိုင်းစစ်ထနာချုပ်တွေလိုက်နေမြေကန်တင်နန်းကျောင်းတွေမှာတင်နန်းဆင်းပွဲပြုလုပ်ခဲ့ပါတယ်။တင်နန်းဆင်းပွဲမှာတော့သက်ဆိုင်ရာအတိုင်းနဲ့ပြည်နယ်ဝန်ကြီးချုပ်တွေတိုင်းမှုတွေနဲ့တာဝန်ရှိသူတွေတက်ရောက်ကစစ်မှုထမ်းတင်နန်းဆင်းတွေကိုဂရုသစာခံယူကာတွေလုပ်ဆောင်ခဲ့တယ်လို့စစ်ကောင်စီဘက်ကသတင်းထုတ်ပြန်ပါတယ်။ဒါအပြင်အပတ်စဉ်1တင်နန်းဆင်းတွေအနေနဲ့တာဝန်ကြရာတရင်တပ်ဖွဲ့အသီးသီးသွားရောက်ပြီးနိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးတာဝန်တွေကိုဂုဏ်ယူစွာနဲ့ထမ်းဆောင်ကြတော့မှာဖြစ်တယ်လို့အသိပေးထားတာပါ။ဒါပေမဲ့ဘယ်လိုနေရာတွေမှာဘလိုမျိုးစီရေးဆိုင်ရာတာဝန်တွေပေးရသွားမယ်ဆိုတာစစ်ကောင်စီဘက်ကအသေးစိတ်ထုတ်ပေါ်ပြောဆိုထားတာမရှိသေးပါဘူး။စီရီယံဘိုးကြီးဇင်ယော်ကစစ်ကောင်စီဟာအရေးပေါ်အင်အားလိုအပ်နေတာဖြစ်တဲ့အတွက်တင်နန်းစင်းတွေကိုရှေ့တန်းစစ်မျက်နှာပြင်တွေရှိချက်ချင်းလွတ်မဲ့အနေအထားမျိုးကိုသုံးသက်ပါတယ်။တကယ်အရေးပေါ်အင်အားချိနေပြီးတော့လိုအပ်နေတာဖြစ်တဲ့အတွက်ရှေ့တန်းစစ်မျက်နှာပြင်တွေကိုချက်ချင်းသွားရမယ့်အနေအထားမျိုးရှိမယ်။ချက်ချင်းလွတ်ပေးမယ့်အနေအထားမျိုးတောင်ရှိတယ်။သူတို့အခုချောင်းဆင်းလာတဲ့အင်အားပေါ့နော် solid ပေါ့နော် solid သဘောမျိုးကင်ပြီးတော့အရန်တက်ပေါ့နော်အရန်အင်အားသဘောမျိုးကင်ပြီးတော့တက်ဆိုင်ရာတိုင်းစစ်ဌာနချုပ်နယ်မြေကြီးအလိုက်လောလောဆယ်ခွဲပွေပေးသွားမဲ့သဘောမျိုးလို့ဒါခံမှန်းပါလေတကယ်တမ်းစစ်မှုထမ်းတွေဟာတင်နှန်းပြီးရင်တာဝန်ကြမဲ့မိခင်တက်တွေကိုအရင်ဆုံးစေလွတ်ပြီးရှောင်းတွင်ခွင့်တပတ်ဆယ်ရက်ပေးရမှာဖြစ်ပေမဲ့အခုနေတာဟာဒီလိုခွင့်နေပေးနိုင်မဲ့အနေထားလည်းမရှိတော့ဘူးလို့သူကဆက်ပြောပါလေဒါအပြင်အရန်စစ်မှုထမ်းဟောင်းဥပဒေနဲ့ပြန်ခေါ်ခဲ့တဲ့သူတွေကိုလည်းတရင်တရင်ပုံစံအဖြစ်ဖွဲ့စည်းပြီးငကိုတာဝန်ထမ်းဆောင်နေသူတွေနဲ့မပေါင်းပဲအရန်စစ်မှုထမ်းဟောင်းတရင်ဆိုပြီးတီးတန့်ထားတာရှိတယ်လို့ဘိုးကြီးစင်ယောကတန်လွင်တိုင်းကိုပြောပါတယ်စစ်ကောင်စီကတော့စစ်မှုထမ်းတွေကိုကြန့်ခိုင်ရေးနဲ့စီရေးပြဘာသာရပ်တွေအပြင်စစ်နည်းဗျူဟာဘာသာရပ်မှာပါဝင်တဲ့ကိုစီစစ်မြေပြင်ကျွမ်းကျင်မှုအဖွဲ့လိုက်တက်စိတ်လိုက်လေ့ကျင့်ချီတက်ခြင်းအထူးစစ်နည်းဗျူဟာစစ်ပတ်ရေးရာလုံခြုံရေးချိန်မုံရေးဆရာတွေကိုသင်ကြားလေ့ကျင့်ခဲ့တယ်လို့ဆိုပါတယ်ဒါအပြင်စစ်မြေပြင်အင်ဂျင်နီယာဘာသာရပ်စစ်မြေပြင်အုပ်ချုပ်ရေးဘာသာရပ်နဲ့အထွေထွေဘာသာရပ်တွေကိုလည်းရက်သပတ်အလိုက်အဆင့်ဆင့်လေ့ကျင့်သင်ကြားပေးခဲ့တယ်လို့စစ်ကောင်စီသတင်းထုတ်ပြန်ရေးအရသိရပါတယ်တစ်ဖက်မှာလည်းစစ်ကောင်စီကိုစီရေးရရောနိုင်ငံရေးရပါအထိနာစီခဲ့တဲ့ရှမ်းမြောက်က1329စစ်စင်ရေးဟာအခုကာမှာရှမ်းပြည်နယ်နဲ့မန္တလေးတိုင်းနယ်စပ်တချို့မှာဒုတိယလိုင်းဖြစ်တချို့ပြန်လာသလိုလာချီရှုံးပွဲဆက်နေတဲ့ရခိုင်မှာလည်းတိုက်ပွဲပြင်းထန်နေစေဖြစ်ပါတယ်အလားတူကချင်းချင်းစကိုင်းမကွေးနဲ့တနင်္လာရီဒေသကမြို့နယ်ချို့တွေမှာလည်းဒေသတွင်းတိုင်းရင်းသားလက်နက်ကိုင်ဖွဲ့စည်းတွေပါဝင်တော်လိုင်းအင်အားစုတွေနဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေဖြစ်ပွားနေတာပါမွန်ပြည်တော်လိုင်းအတက် MSR ရဲ့ပြောခွင့်ရနိုင်ငံကားကတော့စစ်ကောင်စီတပ်ဟာတော်လိုင်းတပ်တွေရဲ့ဒိုးစစ်တွေကိုရပ်တန့်နိုင်ဖို့အသစ်ဝင်လာတဲ့သူတွေကိုရှေ့တန်းပို့ဖို့စီစဉ်နေလုံနေတာလို့တန်လွင်တိုင်းကိုပြောပါတယ်ဒီစစ်ကောင်စီတပ်တွေကနေရာတိုင်းမှာအင်အားတွေအရန်ချိနေနေတယ်ဒီကျွန်တော်တို့တော်လိုင်းရေးဘက်ကဒီထိုးစစ်ဆင်မှုတွေကိုသူတို့ရပ်တန့်နိုင်ဖို့လိုတဲ့အင်အားတွေထပ်ဖြည့်ဖို့အတွက်မလွှဲမသွေအစ်စ်ဝင်လာတဲ့လူတွေကိုမြန်မြန်ရှည်တန်းပို့နိုင်ဖို့အတွက်ဟိုတင်တန်းကတော့မြန်မြန်ပြီးလို့ရှိရင်ရှည်တန်းမြန်မြန်ပို့ဖို့ဒီလိုအစီအစဉ်နဲ့လုပ်နေကြတာကျွန်တော်တို့ကြားနေရတာပေါ့နော်ပြီးခဲ့တဲ့နှစ်ရှမ်းမြောက်မှာဆင်နွှဲခဲ့တဲ့ညီနောင်မဟာမိတ်၃ဘွဲ့ရဲ့1329ကိုစစ်စင်ရေးပြီးနိုင်ငံအနှံ့ထိုးစစ်တွေနဲ့အင်အားရိုင်းနဲ့လာနေတဲ့စစ်ကောင်စီကခုနှစ်ဖေဖော်ဝါရီမှာပြည်သူစစ်မှုထမ်းဥပဒေကိုအသက်သွင်းခဲ့သလိုအရန်တပ်ဖွဲ့ဥပဒေကိုလည်းပြဋ္ဌာန်းခဲ့တာပါအဲ့ဒီနောက်ပိုင်းမြို့နယ်ပေါင်း224မြို့နယ်မှာစစ်မှုထမ်းအကောင့်ထည့်ဖို့ရေးလှုပ်ရှားမှုတွေလှုပ်ဆောင်ခဲ့ပြီးအဲ့ဒီက186မြို့နယ်မှာတော့စစ်မှုထမ်းစီရင်ကောက်ယူတာအကျုံးဝင်သူအဖြစ်စီရင်သွင်းတာနဲ့မဲနိုင်ရွေးချယ်တာတွေလည်းလှုပ်ဆောင်ခဲ့တယ်လို့ BACS ရဲ့အစီရင်ခံစာကဖော်ပြပါတယ်နောက်ပြင်ပြည်သူစစ်သူစောတိအဖြစ်စုဆောင်းမှုတွေလုပ်ခဲ့တဲ့မြို့နယ်ပေါင်း40ရှိခဲ့ပြီးစုဆောင်းခံရသူ2100ကျော်ထဲမှာရိန်ဂျာ900ကျော်ပါဝင်ကရှေ့တန်းပုတ်ခံရတဲ့အတွက်တိုက်ပွဲတွင်သေဆုံးသူတွေလည်းရှိခဲ့တာပါစစ်ကောင်စီကတော့တပ်သားအဖြစ်စုဆောင်းခံရသူတွေကိုနိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးတာဝန်တွေကိုကိုယ်တိုင်ပါဝင်ထမ်းဆောင်နိုင်ဖို့မိမိဆန္ဒလျောက်စည်ရင်းသွင်းခဲ့ကြသူတွေလို့ဝါဒဖြန့်ပြောဆိုလို့ရှိပါတယ်နိုင်ငံကားကတော့စစ်မှုထမ်းတင်နန်းစင်စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုအခွင့်အခါရတာနဲ့တပ်ကနေထွက်ပြေးပြီးလုံးကြုံတဲ့နေရာတွေစီပို့ပေးမယ်လို့သတင်းစကားပါပါတယ်တင်နန်းစင်းစားနော်ဒီစစ်ကောင်စီ
တက်ဖွဲ့ဝင်တွေကိုပေါ့ခင်ဗျားတို့စိတ်ဆန္ဒအလျောက်ခင်ဗျားတို့ပါလာတာမဟုတ်ဘူးဆိုတာကျွန်တော်တို့နားလည်တယ်ဒါကြောင့်အခွင့်အခါရတာနဲ့ခင်ဗျားတို့အဲ့ဒီတက်ကနေချက်ချင်းထွက်ပြေးပါခင်ဗျားတို့ကျွန်တော်တို့နှွေးထွေးစွာကြိုးဆိုပါတယ်ခင်ဗျားတို့လက်နဲ့နဲ့ဟိုထွက်လာမယ်ဆိုလို့ရှိရင်လက်နဲ့ရဲ့တံပိုးနဲ့အညီကျွန်တော်တို့စုကြည်တွေချိမြစ်ပေးပါမယ်ခင်ဗျားတို့သွားခြင်းတဲ့နေရာကိုကျွန်တော်တို့လုံးကြုံစွာကျွန်တော်တို့ပို့ပေးစစ်မှုထမ်းဥပဒေအရသင်တန်းစင်းတွေဟာနှစ်နှစ်တာဝန်ထမ်းဆောင်ရမှာဖြစ်ပေမဲ့နိုင်ငံတော်အရေးပေါ်အခြေအနေမှာ၅နှစ်တိစစ်မှုထမ်းရမယ်လို့ပြဋ္ဌာန်းထားပြီးစစ်ကောင်စီကအရေးပေါ်ကာလပြည့်6လတကြိမ်သက်တမ်းတိုးနေတာဖြစ်ပါတယ်ဗမာအရေးရာနဲ့ပြည်ပခလီလာဆောင်ကြည့်ရေးဘွဲ့ BACS ရဲ့အစီရင်ခံစာအရစစ်ကောင်စီအနေနဲ့အာဏာသိမ်းမှု၃နှစ်ကျော်လာတာနဲ့အတူစစ်သားတွေစုဆောင်းလို့မရတာတွေတိုက်ပွဲတွေတွင်စစ်အင်အားပြုံးတိမှုများစွာကြုံတွေ့လာရတယ်လို့ထောက်ပြထားပါတယ်